ရုပ်လိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပမှပရိသတ်အားလုံးယဟန်ရှင်လူအားလုံးဘေးကင်းရန်ကင်းအန္တရာယ်ကင်း၍ကျန်းမာချမ်းသာလူရာဆန္ဒပြည့်စုံကြပါစေ။ရာသီဆက်ဝင်းတို့သည်အချိန်နဲ့တပြေးညီပြောင်းလဲလို့နေပါလေ။ဇွန်လ16ရက်ကနေ22ရက်အတွင်းမှာရာသီဆက်ဝင်းတွေမှာပြောင်းနေတဲ့ဂျူဒီနတ်ခတ်ဒီအတိတ်နမိတ်ဒီစုစည်းပြီးတော့ဆက်နေရသည်ဘွားကြီးရဲ့အဆူအကောင်းကံကြမ္မာကိုပြောပြပါမယ်မကာလာရာသီဘွားကြီးဆိုတာဒီဇင်ဘာ22ဇန်နဝါရီ20ကြားမှာဝေးဖွားသူတွေဖြစ်တယ်ဒီရာသီဘွားကြီးဟာမိမိတို့ရဲ့ဆွမ်းဆောင်နိုင်သမျှအောင်မြင်နေတဲ့အချိန်အနစ်နာခံကြိုးစားထားတဲ့အလုပ်တွေပြန်ကောင်းကျိုးပေးမယ်ကာယအားထက်ညာနာအားပူကောင်းတဲ့အချိန်အချင်းမြင်မြင်အောင်မြင်မှုတွေရသူတပားနဲ့ဆက်တူလုပ်ငန်းတွေအကြံဉာဏ်ရယူတာဒီမလူအပ်ဖဲနဲ့မလုပ်ပါနဲ့ကိုယ်ပိုင်အတွေးခေါ်နဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လုပ်လိုက်ပါကိုယ့်ပေါ်မှာမလူမုံတာနဲ့အတိုက်တက်လန်းတွေပိတ်နေတဲ့လူတွေရှိတယ်ဂယုမဆိုင်ပဲရဲရဲတင်းတင်းလုပ်ပါအထူးသဖြင့်ကြားမကြီးဂယုဆိုင်ပါခါးနဲ့ပတ်သက်တဲ့တွားနဲ့ပတ်သက်တဲ့ကြားမကြီးအနှဲငယ်ထိခိုက်မှုရှိပါတယ်ဘာပဲဖြစ်ဖြစ်ကံကောင်းခြင်းဖြစ်နေတဲ့အတွက်ဝိစီရမဲ့အယောင်တွေကအဖြူရောင်ကြောက်စေးရောင်နေဒီရောင်နဲ့ပရင်းရောင်တွေဝတ်ပါထီထိုးကျင်တဲ့ဆိုတော့ကိုခွန်ခွန်ကူနှလုံးကိုကြိုက်ပြီးထိုးပါအရာရာပူကန်ကောင်းမှုနေ့တိုင်းနေ့တိုင်းဖရာတရားတန်ခါမိဘဆရာကြော့ပြီးဗုဒ္ဓဘဂဝါဗုဒ္ဓဘဂဝါဗုဒ္ဓဘဂဝါနဲ့ပရိစေပါစိတ်ပါကြီးငတ်တရိษံဒီအစာကျွေးပါငွေကြီးအတွက်အရှင်းမြင့်တိမ်တန်းကလေးချီပြီးရကျင်တဲ့ဆိုရင်အရှင်းမြင့်တဲ့အလှတစ်ခုလောက်အောင်အရာပါလေအရေးရပင်တွေຢာနဲ့ဆယ်နဲ့ချီပြီးဆိုက်လို့ရတဲ့နေရာလိုက်ဆိုက်လိုက်ပါ6လအတွင်းမှာတိမ်တန်းကလေးချီတဲ့ငွေတွေဝင်လာပါလိမ့်မယ်အဲအရေးရပင်ဆိုတဲ့နေရာမှာလဲတေကြာတဲ့ရှင်တန်နိုင်တဲ့အပင်မျိုးရှာပြီးတော့ဆိုက်လို့ရတဲ့နေရာတွေတွားဆိုက်ပါအဲဒါလို့ဆိုက်ဖို့အခက်ခဲရှိတဲ့လူတွေကဆင်းရဲတဲ့လက်သမားဒုက္ခရောက်တဲ့လူကိုစုံစမ်းပြီးမျိုးစဘာဝယ်ပေးလိုက်ပါမီဩဇာဝယ်ပေးလိုက်ပါတူသောအကျိုး6လတွင်ပေးပါလိမ့်မယ်ကြုံလို့အချိန်မရတဲ့ကြားတွေကလူတူရှင်းလေးတစ်ခုပြောမယ်ပြီးခဲ့တဲ့နှစ်ကအမတန်မှဆုတ်ပြတ်ဒုက္ခရောက်နေတဲ့မိသားစုတော်တော်ခဲရခဲစစ်ပါပဲဒါပေမဲ့သူတို့အကြီးကျယ်ကဲတင်ခြင်းတဲ့အတွက်သူတမီးလေးမှရှိတဲ့ငကတ်ရောင်းပြီးတော့ရတဲ့ပတ်စံနဲ့မျိုးစဘာလေးဝယ်ပြီးမီးလောင်ခံပြီးထွက်ပြေးနေရတဲ့လက်သမားမြို့ဝကျွန်းပေါ်ဟိုကမကလူရွာဒေါ်ဆန်းမြင့်ခလေးလေးက6ရောက်အဲ့ဒီမှာဆက်သွဲပြီးတော့မျိုးစဘာဝယ်ပြီးမိဩဇာလှူလိုက်တာအဲ့ဒီလက်သမားအမကြီးကလဲပြန်ဆိုင်နိုင်တယ်သူလဲတော့မရေရသေးဘူးအဲ့ဒီငကရောင်းလှူလိုက်တဲ့ခလေးမလေးကထီပေါက်သွားတယ်ယူရီးယားထီအဲ့ဒါတကယ်ဖြစ်ရမှာအဒီကာလပဲလုံနော်ဂျွန်ကျော်သားမှာမလုံနဲ့အားလုံးသောဖြူပိဒတ်ကြီးရဟန်းရှင်လူပြည်သူအားလုံးတောကခင်ဝေးငြိမ်းအေးကြ၍ချမ်းသာဒုက္ခကံကောင်းမှုများနဲ့ပြည့်စုံနိဗ္ဗာန်ရကြပါစေဗျာ